ထုံးကြိုင်လဲကိုကိုကိုသတိထားကြည့်လိုက်ပြီးသူ့နားမှာမီးလောင်ထားတဲ့ခန္ဓာကိုယ်ပုံစံနဲ့နှင်းမြဟာသူ့ပခုံးပေါ်လက်တင်ပြီးသူ့အနာနာကခါစကားတွေတီတူပြောနေတာကိုတွေ့လိုက်ရပါတယ်ထွန်ကြရဲ့မြို့ကိုအလုံးတော်မလို့ပါနေတာဟာအလိုရော်လေးမှာပဲအတို့နှစ်ယောက်မရှိတူရှိတူလှုပ်ဆက်တတ်မယ်နေနော်အတွေ့ငွေမလိုပါဘူးဟာအော်နင်းမြရဲ့အနဲ့ယူပြီးသွားရင်နင်းကိုပြပြစုံစုံထားနေတာဟာအမျိုးကိုအလုံးတော်လုပ်တယ်ဆိုတာကလည်းမကြပါဘူးဟာအဘကဆူပီတာနဲ့နင်းစီကိုအမြင်မြင်ခဲ့ပါပါဟာေးပါတာမရဘူးဆိုလဲနင်းတော့ပါပဲထွန်ကြဟာကွာမှာပတ်စံဆင်းရဲပေမဲ့လူသားကြိုးစားတဲ့ကောင်းလေးတယောက်ဖြစ်တာမို့နေမြရဲ့မိဘတွေကလည်းထုံကြိုင်တဲ့နေမြကိုသဘောတူထားကြပါဗျ။ထုံကြိုင်လည်းမျိုးတော်တော်မှာဖြစ်တဲ့အတွက်နေမြရဲ့မိဘတွေကိုတွားရောက်ကြတော့ရင်နေမြကိုလည်းနှုတ်ဆက်လိုက်ပါဗျ။နေမြမရှိတဲ့အချိန်ကျမရဲ့ကူဆိုင်နော်။နေကရှူရှာတော့နေကိုစိတ်ပူတယ်ဟာ။ကဲပါသားရေဘာမှစိတ်မပူပါနဲ့။မိပင်းသားမှာဥလိုလည်းရှိတာပဲ။ဥလိုလည်းဝိုင်းဝန်းဆောက်ချက်မှာပါကွယ်။နေမြရဲ့စိတ်မကောင်းမှဖြစ်ပါနဲ့။ကိုအလုပ်တွေစူးစမ်းလုပ်ပြီးအမြင်ပြန်ခဲ့မှာပါ။အေးမာကိုလက်ချက်မရခဲ့ယူဆိုင်နော်။ထုံကြိုင်လေနင်းမြတ်ကိုနှုတ်ဆက်ပြီးမြို့ကိုအလုပ်လုပ်ဖို့ထွက်လာခဲ့ပါတယ်။မြို့ကိုရောက်တဲ့အခါဆောက်လုပ်ရေးလုပ်ငန်းတစ်ခုမှာအလုပ်ရခဲ့ပြီးချစ်တဲ့နင်းမြတ်နဲ့လူနေရဖို့အရေးတွေးကအလုပ်ကိုစူးစမ်းပြီးလုပ်ခဲ့ပါတယ်။အလုပ်လုပ်ရင်းလတော့ကြတာတဲ့အခါထုံကြိုင်ဟာကြိုးပုတ်နှလုံးဝင်လာခဲ့ပြီးနင်းမြတ်နဲ့ဖုန်ပြောနိုင်ရင်ရွာကိုတစ်လုံးထည့်ပေးလိုက်ပါတယ်။ပြီးတော့အလုတ်အားတဲ့နေ့တွေနဲ့အလုတ်နားတဲ့ချိန်တွေမှာဖုန်းနဲ့စကားပြောရင်းအလွတ်ဖြေခဲ့ကြပါတယ်။ဒီလိုနဲ့အလုတ်အားတဲ့ညနေခင်းတခုမှာထုံးကြိုင်တဲ့နေမြဟာပုံမှန်နေ့တွေလိုပဲဖုန်းပြောနေခဲ့ကြပြီးရုပ်တရည်လျှက်စီးတွေလက်ပြီးမိုးရွာလာတဲ့အခါအန္တရာယ်ရှိတဲ့အတွက်ကြောင့်နေမြကိုဖုန်းချလိုက်ဖို့ပြောလိုက်ပါတယ်။နေမြရေလျှက်စီးတွေလက်ပြီးမိုးတွေအရန်ရွာနေတယ်။ဖုန်းချလိုက်တော့မယ်လေနော်အန္တရာယ်ရှိတယ်ကွာ။ကိုထုံးကြိုင်ရေရှင်ကအရန်ကိုစိုးရိမ်စေကြည့်တာပဲ။တဲစီလက်နေတာဘာမှမဖြစ်ပါဘူး။သူကစိုးရင်လို့ထုံညံစကားကိုဆုံးအောင်မပြောပြီးသေးခင်မှာပဲဖုန်းထဲကမိုးချိမ့်တဲ့တခုကျဲလုံးစွာကြားလိုက်ရပြီးနောက်တစ်ခုလုံးဥထွက်သွားခဲ့ပါတယ်။ဟယ်လိုဟယ်လိုနင်းမြနင်းမြကိုပြောတာကြားလားဟယ်လိုထုံညံဟာအဆက်မပြတ်ခေါ်နေပေမဲ့နင်းမြဘက်ကဖုန်းသားဟာအချိန်တော်ကြာတဲ့အထိတိတ်ဆိတ်နေခဲ့ပါတယ်။ဒါဒီဥဒူစိုးရမှုကြောင့်ဖုန်းလိုင်းပြတ်တောက်သွားတာဖြစ်မယ်လို့အကောင့်ဘက်ကတွေးကဖုန်းကိုချလိုက်ပါတယ်။ထုံကြိုင်ဟာပုံရင်တော့ကလေအရင်ဖြစ်မနေတော့ပဲစိတ်ကိုအေးစေထားကရေချိုးဖို့ထားရလိုက်ပြီးခဏအတွင်းမှာပဲဖုံးမိတန်ဟာကြေတော့စွာထွက်ပေါ်လာခဲ့ပါတယ်။ထုံကြိုင်လည်းဖုံးကိုကင်လိုက်ပြီးဟယ်လိုနင်းမြနင်းမြလားဟယ်လိုကိုထုံကြိုင်နင်းမြပါနင်းမြရဲ့အဖေစကားကိုကြားရတဲ့ထုံကြိုင်ဟာအကြောင်းရင်းမရှိပဲအေးစေသွားသလိုခံစားလိုက်ရပြီးနင်းမြရဲ့တန်ဟာဖုံးနဲ့ရလာတဲ့အတိုင်းမျိုးမဟုတ်ပဲနာနာကိုတီတူကပြောသလိုထင်လိုက်ရပါတယ်။ဒါပေမဲ့နင်းမြဘာမှမဖြစ်ဘူးဆိုတာကြားတော့ဝမ်းသာခဲ့ရပြီးတခြားအရာတွေစမတွေ့တော့ပဲနေလိုက်ပါတယ်။ထုံကြိုင်နဲ့နင်းမြဟာခါတိုင်းလိုပဲနေတိုင်းဖုံးပြောရင်အဆွဲတဲ့မပြတ်ရှိနေကြကြပါတယ်။ဒီလိုနဲ့အချိန်တစ်နှစ်ကြာသွားတဲ့အခါထုံကြိုင်ဟာငွေလေးအတော်အသင့်ရရှိခဲ့ပြီးမို့အလုပ်ထွက်ပြီးချစ်သူလေးရှိတဲ့မွေးရမြော်လေးစီကိုပြန်လာခဲ့ပါတယ်။ကြွားရောက်တာနဲ့ထုံကြိုင်ဟာနင်းမြအိမ်ကိုသာဦးတည်သွားခဲ့ပြီးအိမ်ရောက်ထက်မှာစားစရာဘာတစ်ခုကိုပြင်ဆင်နေတဲ့နင်းမြရဲ့ဖေနဲ့မိကိုတွေ့ခဲ့ရပါတယ်။ဟာထုံကြိုင်နင်းမြကပြန်ရောက်ပြီလားဟုတ်တယ်တော့ကိုမရောက်တာဒါနဲ့နင်းမြရောကျွန်တော်ကိုလည်းလမ်းမကြိုးပါလားတော့ရဲ့ထုံကြိုင်ရဲ့ပြောစကားကိုကြားတဲ့နင်းမြရဲ့အဖေနဲ့အမေဟာတယောက်မျက်နှာတယောက်ကြည့်လိုက်ပြီးဝန်းနေတဲ့မျက်နှာအမူအရာနဲ့နင်းမြဆုံးပြီလေထုံကြိုင်ရဲ့မိစီကိုငါတို့စားထည့်ပေးလိုက်တယ်လေမင်းမသိဘူးလားအတော်အတော်ဘာပြောလဲနင်းမြဆုံးပြီဟုတ်လားအာမဖြစ်နိုင်တာကျွန်တော်လည်းမနေ့ကတော့ဖုံးပြောနေသေးတယ်လေမနေ့ကပါနဲ့တော်ရနင်းမြရဲ့အဖေနဲ့အမေဟာပြကြကုန်တဲ့သိစိတ်ကိုထုံကြိုင်ကိုပြပြလိုက်ပါတယ်လူငယ်တဲ့တနခါကနှင်းမြကအိမ်မှာနေရင်ထုံကြိုင်နဲ့ဖုံပြောနေခဲ့ပါတယ်ဖုံပြောနေစဉ်အတွင်းမိုးရွာလာခဲ့ပြီးလျှက်စီးတွေလက်လာတဲ့အချိန်မှာနှင်းမြဟာအင်ရှိဝရန်တာမှာဖုံထုတ်ပြောနေတဲ့အတွေ့ရုပ်တရေမိုးကျပြပြီးတိတ်ဆုံးသွားခဲ့ကြောင်းရှင်းပြခဲ့ပါတယ်ထုံကြိုင်ဟာသူ့ရဲ့နားကိုတောင်မြေကြီးနယ်လောက်အောင်ဖြစ်သွားခဲ့ပြီးသူနဲ့ဖုံနေတိုင်းပြောနေခဲ့တာဘာလို့လဲဆိုတာသိရဖို့နှင်းမြစီကိုပြေးတဲ့ဖုံကိုတောင်းဝင်လိုက်ပါတယ်နှင်းမြရဲ့ဖေဟာဖုံကိုယူလာခဲ့ပြီးကြုံမြကိုပြလိုက်တဲ့အခါဖုံဟာဒီလိုခဲကြီးလိုမတူနေခဲ့ပြီးမိလောက်ထားသလိုပြစ်စီနေတာကိုတွေ့လိုက်ရပါတယ်။ထုံကြိုင်လည်းစိတ်ထဲမတင်မကျဖြစ်နေတဲ့အတွက်သူ့ရဲ့ဖုန်းကိုထုတ်ပြီးနှင်းမြဖုန်းနံပါတ်ကိုဆက်လိုက်တဲ့အခါထုံကြိုင်ရဲ့အထွက်ဖုန်းဟာဖုန်းဝင်သွားခဲ့ပြီးနှင်းမြရဲ့ပြစ်စီနေတဲ့ဖုန်းကတော့ဘာသာမှထွက်လာခဲ့ပဲတိတ်ဆိတ်နေခဲ့ပါတယ်။ထုံကြိုင်ဟာဝင်သွားတဲ့ဖုန်းကိုမချသေးပဲစက်ကင်ထားခဲ့ပြီးခဏကြာမှတော့ဖုန်းကိုတစ်စုံတစ်ယောက်က
ไกลเลยตัวเดียวจนได้ยาบาร์เลยฮัลโหลกูท้องใจฮัลโหลนี่มีอะไรนี่มีอะไรนี่มีอะไรกูท้องใจที่นี่ฮะนี่มีส่งเนี่ยที่นี่บีเดนิมูนี่มีอะไรกูลูกเดินลูกบีมีอะไรเดินปุ๋ยบีวันอ๋อตัวเล่นเล่นสิ่งคู่จ้านี่มีอะไรนี่มีอะไรมาจุ่มลูกเดินพวกกูเช้าหนีลูกบ้ากูท้องใจท้องใจเลยปงเบียวเนี่ยนี่มีอะไรพี่เนี่ยมีอะไรตัวที่เล่นเนี่ยมูยานเนี่ยจีนี่ละกูตุยเลยยาบาร์เลยท้องใจเลยกูกูตุยท่าจีได้บีตู้น้ำมามีเหล่าท่าเร่ขณะกูบงเซนเนี่ยมีฮะตู้บุคคลเล่นเต็มบีตู้นานาก็ขาสกายตีดูเปลี่ยนตากูตุยเลยยาบาร์เลยนี่มีฮะตู้พี่เนี่ยมีกูเลยพี่บีก้าน้าส่งนี่เนี่ยน้าเสลายบาร์เลยนี่มีไอ้พี่เนี่ยมีเนี่ยท้องใจนู่นเลยลูดันเราอเมียดันบีวิกานี่มีไอ้มาชุ่มลูดันบัวกูส่งเต็มบีเลยบาร์เลยนี่มีกูลูดันเราอเมียบีวิบีน้องนี่มาท้องใจเลยชาวมันเดินนู่นเลยด้วยมันได้สอดีกันเนี่ยมีกูเพียงอะไรบีนี่มีมาชีเดียวลีเนี่ยโอ้ยสกูทุกตัวเลยบาร์เลยฉันนอนดิสเซอร์เลยวิดีโอเลยกูส่งที่จีบีจาร์เลยที่เอาชีสินายกูจีดูมีไอ้เต็มมาเลยฉันนอนก็รอเอฟอาร์ได้ไหมเซนดิสเซอร์ดูดูจะเว็บเสียบาร์เลย